ပရိသတ်များအားလုံးပဲမင်္ဂလာပါမြမ Celebrity Daily Channel မှာကြိုဆိုပါရစေကြည့်ရှုသူပရိသတ်တွေကိုဒီ Channel လေးကနေပြည်ရင်းပြည်ပအမှုပညာရှင်သတင်းတွေနဲ့အတူစိတ်ဝင်စားဖွယ်ရသတင်းတွေကိုတင်ဆက်ပေးနေတာပါအခုတင်ဆက်ပေးချင်တာတော့နှစ်တွေကြာပြီးပေါင်းတင်လာတဲ့ခင်မုန်းဖြစ်သူကိုတရားဝင်ကွာရှင်းလိုက်ပြီဖြစ်ကြောင်းအသိပေးလာတဲ့မင်းသမီးကြီးဒေါ်မုံမုံမြအောင်အကြောင်းမှဖြစ်ပါတယ်ပရိသတ်ကြီးပြည်သူချင်းအမှုပညာရှင်တယောက်ဖြစ်တဲ့ဒေါ်မုံမုံမြအောင်ကတော့တခေတ်တခါကဇက်ကားတွေအများကြီးမှာနေရာယူခဲ့တဲ့အမှုပညာရှင်တယောက်ဖြစ်ပါတယ်အမှုပညာလုပ်ကိုအရန်ရှိသူပြီးဝါသနာပါတဲ့ဒေါ်မမမြအောင်ကဇက်ရုံများစွာကိုပိုင်နိုင်ထိကျတဲ့ ID နဲ့ပြည်ပြင်စွာတရုတ်ဆောင်ခဲ့သူတယောက်ဖြစ်လို့ပရိသတ်တွေကြားမှာရည်ပန်းစားခဲ့ပါတယ်။ကိုကူကိုမိုးလို့ချစ်စရာကောင်းအောင်ပြောတတ်ပြီးအရန်ကိုလှတဲ့မိန်းသမီးလေးတစ်လက်လည်းဖြစ်ပါတယ်။ဒီနေ့မှာတော့တရုတ်ဆောင်ဒေါ်မမမြအောင်ဟာခင်မုန်းဖြစ်သူနဲ့တရားဝင်ကွာရှင်းလိုက်ပြီးဖြစ်ကြောင်းပရိသတ်ကြီးကိုအသိပေးထားပါတယ်။လူချင်းတရုတ်ဆောင်အကယ်ဒမီများရှင်ဒေါ်မမမြအောင်ဟာခင်မုန်းဖြစ်သူအားငွေကြေးအရှုပ်ချင်းကျွလွန်ညီကိုလက်မခံနိုင်ဘူးဆိုတာနိုဝင်ဘာလ24ရက်နေ့မှာကွာရှင်းပြီးဖြစ်ကြောင်းယနေ့နိုဝင်ဘာလ26ရက်နေ့ထုတ်နိုင်ငံပိုင်သတင်းစာများမှာကြေညာထားလည်းတွေ့ရှိရပါတယ်။ဒေါ်မုံမွတ်မြောင်ရဲ့လွှဲအချက်အရတရားလွတ်တော်ရှိနေဒေါ်မီသွဲတင်လက်ကစူပါကြေညာချက်ကိုကြေညာရတွင်ဒေါ်မုံမွတ်မြောင်နဲ့ဦးမောင်ကျော်တို့ဦးမှာ1989ခုနှစ်ဖေဖော်ဝါရီလ18ရက်နေ့ကပင်တရားဝင်အကျင့်လင်များအဖြစ်ပေါင်းတင်ခဲ့ရာဒေါ်မုံမွတ်မြောင်အနေဖြင့်ခင်မွန်းတဲ့အပေါ်မယားဝတ္တရားနှင့်အညီပြုစုပေးခဲ့တယ်လို့ဦးမောင်ကျော်အနေဖြင့်ဒေါ်မမမီအောင်လုံးဝသဘောတူခြင်းမရှိသောငွေကြေးအရှုပ်ရှင်များအချင်းကျွလွန်ထားကြောင်းချင်းကိုသိရှိပြီးနောက်လက်ခံခွင့်လွန်နိုင်စရာမရှိသည့်အတွက်ထသာမျိုးနှင့်မျိုးနယ်တရားသူကြီးအမတ်နှင့်စီပင်သားရာတရားရုံးတို့၌နိုဝင်ဘာလ24ရက်နေ့ကတရားဝင်နှစ်ဦးသဘောတူကွာရှင်းပြီးဖြစ်ကြောင်းဖော်ပြထားပါသည်။၎င်းတို့ဦးပေါင်းသိန်းစဉ်ကာလအတွင်းဒေါ်မမမီအောင်သိရှိသဘောတူခြင်းမရှိသောဦးမောင်ကျော်ကျွလွန်ခဲ့သည်ဆိုသည့်ငွေကြေးအရှုပ်ရှင်များနှင့်ကွာရှင်းပြီးနောက်ပိုင်းထပ်မံကျွလွန်ခဲ့ပါကလည်းရင်းတို့ကိုဒေါ်မမမီအောင်နှင့်ဖြင့်ဖြည့်ရှင်းဆောင်ရွက်ပြီးမည်မဟုတ်ကြောင်းနှင့်၎င်းကိစ္စပေါ်မင်းမြတ်စုံတဲ့ညီသီးခံမှရလဲဒိဋ္ဌိကကြောင်ညာများမှာထက်သွင်းပြောင်းညာထားပါတယ်